Hello 皆さんこんにちは。僕ကတော့ဒီ allergic ဖြစ်တမှုဖြစ်စေတဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ page 9ကဒီစာပိုက်ကိုရှင်းပြမှာဖြစ်ပါတယ်။ allergic 不是说腹股木干材料の調理に仕方ခိကန်ရခိကူဝါဒီလက်ရှိဖြစ်စေပစ္စည်းတွေမှာတဲ့ပါဝင်တဲ့ကုန်ကျန်းပစ္စည်းတွေကိုအသုံးပြုစက်ပစ္စည်းကရိယာတွေစနမမအဲ့တိုင်စုခိနော့ခန်းဆိုင်ရောနောချောလီနီစကတဲ့ဝခေမဆန်အဲ့နောက်မှာဆိုလို့ရှိရင်ဒီကုန်ကျန်းပစ္စည်းတွေကိုတဲ့သုံးအဲ့တိုင်းမဲ့သုံးမပြူရဘူးပေါ့နော်လက်ချစ်ဖြစ်စေတဲ့ပစ္စည်းတွေမပါဝင်ဖို့ရန်အတွက်ကုန်ကျန်းပစ္စည်းတွေမှာကုန်ကျန်းပစ္စည်းတွေကိုပြုဒီစကတာပြုလုပ်တဲ့ချုပ်ကိုရင်အစားအသောက်တွေမှာဆိုလို့ရှိရင်ဒီ allergic ဖြစ်စေတဲ့ပစ္စည်းတွေမပါဝင်ဖို့ရန်အတွက်ဖြစ်တယ်။ဒါကြောင့်ဒီ allergic ဖြစ်စေတဲ့ပစ္စည်းတွေပါဝင်တဲ့ခန်းဆိုင်မျိုးကုန်ကျန်းပစ္စည်းတွေကိုသုံးပြီးတဲ့နောက်မှာအဲ့တိုင်းဆက်ပြီးမသုံးရဘူးပေါ့နော်ဒီဟာတွေဒီဓာတ်တက်မှုဖြစ်တဲ့ပစ္စည်းမပါဝင်ဖို့ရန်အတွက်ပေါ့နော် allergic ဖြစ်တဲ့ပစ္စည်းတွေပါဖုတ်ကုမှုပါဝင်တဲ့ခန်းဆိုင်တော့ကုန်ကျန်းပစ္စည်းတွေကိုသုံးတဲ့စက်ပစ္စည်းကရိယာတစားပြီးတော့ပစ္စည်းပေါ့နော်ခန္ဓာရတင်းဒီပေါ့တေးကြပါဘောနော်စမ်းကြောရှင်နာခဲ့တယ်ပါအခင်မဆန်တန်ရှင်းလို့မှာပေါ့စီကြောတန်ဆင်ရမယ်တဲ့မနောက်ထပ်ဒီမနိုင်တဲ့စင်းဒီလုံးတွေဓာတ်တွေအဲ့လိုမျိုးဒီချောလီခီကူကိုဒီချက်ပြုတ်တဲ့နေရာမှာသုံးတဲ့ပစ္စည်းတွေပေါ့နော်အဲ့အရာတွေကိုတဲ့ဒီခန်းဆိုင်ရောဘဲစွနိခူဘဲစွရှိတဲ့အခုခုတို့မို့တိုင်းဆက်တဲ့တီးတန့်ခွဲခြားပြီးတော့သုံးဖို့ရတဲ့ရေးကြည့်တယ်တတ်တော့ပါဥပမာနဲ့ပြောမယ်ဆိုလို့ရှိရင်ယူတဲ့တမကောခီရုမာနာယီတာယဟိုချောဝဟိုကတော့ခန်းဆိုင်ရောโอเคတို့ဒီကျဥပြုတ်လီတဲ့ပေါ့နော်ဒီစင်းဒီတုံးတွေဓာတ်တွေအခြားသောကုန်ကျန်းပစ္စည်းတွေကိုလီတဲ့ဒီဓာတ်တွေတို့စင်းဒီတုံးတွေတို့ ਨੇ ဒီတီးတန့်အသုံးပြုရမယ်ပေါ့နော်ကျဥမှာပါတဲ့ဒီ allergic ဖြစ်စေတဲ့အရာဝတ္ထုအခြားကုန်ကျန်းပစ္စည်းမှာဆိုလို့ရှိရင်မပါဝင်ဖို့ရန်အတွက်တော့မပါဝင်ဖို့ရန်အတွက်ဖူးဆဲကိုတမယ်တဲ့ကာဝယ်ဖို့ရန်အတွက်ဖြစ်တယ်နောက်တစ်ခုကကျတော့စမ်းကြောဆိုင်ဒီစက်ပြာတွေတို့နောက်တစ်ခုကကျတော့စခင်းဆိုင်ပို့သက်စီနားတုံမှုဒီလိုမျိုးအရာတွေကလည်းကကကုတကီကန်ရောရင်ဒါတွေကဆိုလို့ရှိရင်ဓာတုဝေဒပစ္စည်းကြောင့်ဖြစ်တဲ့ဘင်းနေတွေဖြစ်တဲ့ဒီကုန်ကျန်းပစ္စည်းတွေကရိယာဒီဆက်ပြုတ်တဲ့နေရာမှာသုံးတဲ့ကရိယာပစ္စည်းအဲ့ရာတွေကိုတဲ့စမ်းကြောဆိုင်ဒီစမ်းကြောဆိုင်ရာစခင်းဆိုင်နာတို့စုခုစခတာတိုခေဝဒီစက်ပြာတွေပေါ့ဘုသက်စီတွေသုံးပြတဲ့အချိန်မှာဆိုလို့ရှိရင်ရှုံးကိုစားတော့ပြီးစနုကိုရာနိုင်ယောနေမကြံဖို့ရန်အတွက်ယောခုကောင်းကောင်းမိစုတဲ့အာရာဤနာကဆာနာခေတယ်ပါအခေမဆန်ကောင်းကောင်းဒီရေနဲ့စီကြောတန့်စင်ရမှာဖြစ်ပါတယ်တဲ့ဒီစာပိုင်လေးကတော့ဒီ allergic ပူရှိစုနဲ့ပတ်သက်ပြီးတော့ရှင်းပြတဲ့ဟာရဲ့အဆက်ပဲဖြစ်ပါတယ်